ကျွန်တော်ဆိုရင်တော့ဒီဆိုင်ကမဝယ်ပါဘူးဒီနေ့ကျွန်တော်တို့ review လုပ်ပေးမယ်ဆိုင်ကပါနော် Honda Click 2019 model ပေါ့ဒါပေမဲ့သူ125မဟုတ်ဘူးညပါ150ဆိုင်ကပေါ့ကျွန်တော်တကယ်ကြီးပြဆရာခဏငားလာတာဆန်းတော့စမ်းကြည့်မယ်ဘယ်နေသားပါလဲဟုတ်ပြီကျွန်တော်ဒီဆိုင်ငယ်ကိုကျွန်တော်ရှေ့ဆိုင်ငယ်တော့ကျွန်တော်စစ်ခဲ့တယ်လို့ပဲ model နံပါတ်7မှာပေါ့နော်သူ့ရဲ့ ကိုရီနံပါတ် chassis နံပါတ်ကနေပြီးတော့ကျွန်တော် model နံပါတ်7မယ် okay ကျွန်တော်ရှင်းပြထားလို့ပဲဒီဆိုင်ငယ်က M ဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာဒီကိုရီနံပါတ်မှာ M ဖြစ်တဲ့အတွက်ကြောင့်မလို့ဒါထိုင်းနိုင်ငံကထုတ်တဲ့ဆိုင်ငယ်လို့ကျွန်တော်တို့သတ်မှတ်နိုင်တယ် L ကတော့ကျွန်တော် motorcycle လို့ရည်ညွှန်းတာ H ကတော့ကျွန်တော် Honda ပါနော်သူ့ရဲ့10လုံးမြောက်ဒီက2019 model ဆိုရင်သူ့ရဲ့ chassis နံပါတ်ကတော့ဒါ2020နဲ့ထွက်ထားပါတော့ဟုတ်ပြီ chassis နံပါတ်မှာကျွန်တော်တို့စစ်ပြီးသွားရင်ခုံပါပါနော်သူ့ရဲ့နံပါတ်ဆက်အောင်ထိုင်းကုန် model ကလည်းကျွန်တော်2019 3လနဲ့ထွက်ထားပါနော်ထိုင်းကုန် model လည်းမှန်တယ်ကျွန်တော်နောက်ဖုန်းလေးလှည့်ရင်းနေပေါ့နော်တခါလေးစစ်တင်တာတော့စီတိုင်ကြီးပေါ့စီတိုင်ကြီးကအတန်ကြီးကြီးစားနေလားတန်ကြီးကြီးကိုက်နေလားဆိုတော့စီတိုင်ကြီးလေးတော့ကျွန်တော်စစ်တင်မယ်โอเคအပေါ်ဖုန်းမှာတော့ကျွန်တော်တန်ကြီးကိုက်နေရမရှိဘူးဒါပေမဲ့ဒီဘိန်းမှာကျွန်တော်ကြည့်လိုက်တာစီတိုင်ကြီးအတွင်းထဲမှာတော့တန်ကြီးတွေ့ရရောเนาะဒါဆိုရင်တော့ဘိန်းကဟိုစီတိုင်ကြီးထဲမှာတန်ကြီးတွေရှိလို့တိတ်တော့မကောင်းဘူးဗျာတကယ်လို့ကိုကဘိန်းကိုချားနေရကြိုက်တယ်ဆိုရင်တော့ဒီကောင်လေးကိုမယူလဲဟိုပါပေါ့ယူလိုက်လဲရတယ်ဒါပေမဲ့ကိုကလုံးဝအားလုံး perfect ဖြစ်ချင်တယ်ဆိုရင်တော့ဒီဘိန်းကဒီစီတိုင်ကြီးထဲမှာတန်ကြီးတွေအများကြီးရှိရပါတော့ဒါမကောင်းဘူးပေါ့နော်ဒီဆိုင်ငယ်ကကျွန်တော်ကီလိုမီတာပါနော်2300ကျော်ဒီဆိုင်ငယ်မှာကလစ်ဒီဆိုင်ငယ်2019 2018 model တွေမှာဆိုရင်ကျွန်တော်ဒီလိုမျိုးအရှိရပြီးတော့select ဆိုတဲ့ပါလာပြီအဲ့ select လေးနှိပ်လိုက်ကျွန်တော်ဒီမှာပေါ့နော် trick A trip B ပေါ့နော်ဒါမျိုးတွေတတ်မှတ်ပြီးစမောင်းနေတာဒီနေ့ဆိုရင်ကိုကီလိုဘယ်လောက်မောင်းလာလဲဆိုတော့ကီလိုဘယ်လောက်မောင်းခဲ့တယ်ဆိုတော့ဒီလိုအဲ့ trip B မုတ်လေးတွေမှာပြောင်းပြီးတော့ကိုဒီနေ့ဘယ်လောက်မောင်းပြီးသွားပြီလဲဆိုတော့ကြည့်လို့ရတယ်ပေါ့နော်ဒါလေးတွေအရင်ကောင်းပါတယ်ဒီ digital line ကအရင်ကောင်းတယ်ဒါကတော့ battery ပေါ့နော် battery level ဆိုင်ငယ် battery level ဘယ်လောက်ရှိလဲဒါလေးပြထားတယ် okay ဆိုကီလိုတိုင်ကွက်လည်းတိုင်ကွက်မှာပါတယ်ကီလိုတွေကီလိုမီတာတွေမိုင်းလေးတွေအားလုံးလုံးလုံးတော့ပေါ့နော်အဲဒါ signal me လေးပေါ့နော် okay ဒီ signal me ဆိုလုံးလုံးတယ် okay signal me လည်းလုံးလုံးတယ်ကျွန်တော်ဖုန်းနေလည်းအားလုံးလုံးလုံးတယ်ပေါ့နော် okay ဒီဘိန်းနေမှာဆိုရင်ကျွန်တော်တို့ brake စစ်တာပေါ့နော်ဟိုဒီမှာဆိုရင်အဝိုင်းလေးပေါ့နော်ဒီထဲမှာစီအပြည့်ရှိတယ်ပေါ့နော်brake စီတွေမရှိတော့ဒါရှေ့ brake ကောင်းကောင်းမိပါမလို့ပေါ့နော်brake စီလေးလည်းစစ်တယ်ပေါ့နော်အခုကျွန်တော်စစ်မှာပေါ့နော် engine ကမီကိုလိုက်နေလားပေါ့နော်ဆိုင်ငယ်ကကျွန်တော်ချက်ကြည့်ကြည့်အောင်ဆက်ကြည့်ပါဒီဘက်အရင်ခမ်းပါလေအားလုံးဖွင့်ထားအောင်မရှိဘူးဒီပေါ်ကျလာတော့အင်းအောက်ပိုင်းကြည့်အောင်ဒီရောဒီရစိတ်လာတယ်ရှိတယ်ဒါတော့ဒီအောက်ဘက်ချမ်းပါနော်ဒီအောက်ဘက်ချမ်းပါလေရှိဘူးနော်ဒီဖွင့်ထားတယ်ကျွန်တော်အင်းပိုင်းလေးကြည့်ပြီးပါဆိုတော့နော်body ဘိုင်းကိုတစ်ချက်ကြည့်လိုက်မယ်ဗျကျွန်တော်ဆေးကတော့သူ original ဆေးဗျ original ဆေးပြန်ဆေးလို့ထားတာမရှိဘူးဆေးရတော့ original ဆေးဒါပေမဲ့တော့ကာဗာလေးနည်းနည်းပုံးတာလေးတော့ကျွန်တော်တွေ့တယ်ကာဗာနည်းနည်းအပုံးပိတ်လေးရှိတယ်အဲဒီမှာလေးပေါ့နော်ဒါတော့ကလစ်ဆေးတော့အများနဲ့ဟိုစီးတဲ့လူတွေကအဲ့လိုမျိုးဒူးကောင်းရတယ်နောက်မှထားရတာတော့သူအဲ့ရသဘောမချဘူးနော်ကလစ်ကသူကဖုံးနေပါထည့်လို့ကတော့လွယ်ရမှန်းတယ်ဒီကာဗာတွေကမခံဘူးဗျအများနဲ့ကျိုးတာတွေဒီဘက်မှာဒီနောက်ဘက်ပိုင်းမှာတော့
ဆင်းရပွန်းရတော့မရှိဘူးကျွန်တော်ဒီအရှိပိုင်းလေးတော့ရှိတယ်ပေါ့နော်โอเคအဲ့ဒါကျွန်တော်ဒီဘိန်းလေးကိုဆမ်မီစီးကြည့်မယ်ပေါ့နော်ကျွန်တော်အများအားအော်တိုဘိန်းနေပြီလူယူဘိန်းနေဘယ်ဘိန်းမစူပေါ့နော်ဝယ်ရင်အင်ဂျင်ရုံးအောက်သိချင်ကျွန်တော်နည်းနည်းပေါ့နော်အတက်လန်းပေါ့နော်နည်းနည်းလမ်းအမတ်တွေတောင်လိုအဲ့လိုမျိုးအတက်လန်းတွေကိုဘောင်းကြည့်တင်တယ်ပေါ့နော်အဲ့ဒါဆိုရင်အစွဲရုံကျွန်တော်သိနိုင်တယ်ပေါ့နော်โอเคအဲ့ဒါကျွန်တော်ဒီဘိန်းလေးကိုစမ်းမောင်းကြည့်အောင်ဒီဘိန်းเนี่ยစမကီးနဲ့ဆိုတော့ကျွန်တော်တို့ကတော့မလို့ပေါ့နော်စမကီးလေးရှိနေအဆင်ပြေโอเคကျွန်တော်စမောင်းကြည့်မယ်ပေါ့နော်ဒီဘိန်းစမ်းမောင်းကြည့်အောင်โอเคဒီဘိန်းเนี่ย idling လည်းပါတယ်ပေါ့နော် idling အကြောင်းတော့ကျွန်တော်ဟိုတိပြီးရဲ့လူကတော့များတယ်ပေါ့နော်တကယ်လို့မသိသေးရင်လည်းကျွန်တော်ချက်ပေါင်းမှာမေးလို့ရတယ်ပေါ့နော်โอเคဒီဘိန်းကျွန်တော်စမ်းမောင်းကြည့်အောင်ဟုတ်ပြီကျွန်တော်ဆိုင်ငယ်ကိုစပြီးတော့မောင်းကြည့်တဲ့အခါမှာဆိုင်ငယ်ရဲ့ engine power 150cc ဖြစ်တာကမှဆိုင်ငယ်ဆွဲရုံကတီးတော်တော်ကြာနေတယ်မောင်းလို့မကောင်းဘူးသူ့ရဲ့ဆွဲအားကျွန်တော်125လောက်တော့မပေါဖြစ်နေပါတော့ကျွန်တော်တကယ်ကြီးကလည်းဒီဆိုင်ငယ်ကိုသူပြစ်ထားကြပြီခုမှဒါထုတ်စီရဆိုတော့နည်းနည်းပြင်လိုက်ရင်တော့ဆိုင်ငယ်ပြင်လိုက်ပို့လိုက်ရင်တော့နည်းနည်းအဆင်ပြေသွားမယ်လို့ထင်တယ်ဒါပေမဲ့တော့အခု engine power အရာဒီဆွဲရုံကတော့တော်တော်အဆင်မပြေဘူးဗျမြင့်တက်ရတဲ့လမ်းတွေလည်းကျွန်တော်တို့စမ်းပေါင်းကြည့်ခဲ့တယ်ဒါပေမဲ့2019 model engine power 150cc ကထင်တယ်လို့ပေါ့နော်အားစရာကောင်းနေကြဘူးဗျဒီဆိုင်ငယ်ကိုသုံးသပ်ရမယ်ဆိုရင်တော့ဒီဆိုင်ငယ်မှာပါတဲ့ပစ္စည်းတွေအကုန်လုံးကသူ့ model လိုက်သူ့ပစ္စည်းရဲ့လိုက်ပါရမယ်နဲ့ဒါပေမဲ့တော့ဆိုင်ငယ်ရဲ့ engine ဘိုင်းနဲ့ဆိုင်ငယ်ရဲ့စီတိုင်ကြီးကတော့တော်တော်လေးအားနေပါတယ်